TV ရှင်းမှာထိုင်ပြမလို့ပဲမြန်မာ TV ရဲ့အစီအစဉ်တွေကိုကုန်ရှိုံနဲ့မြန်မာ application ကနေဓာတ်ရိုက်ကြည့်ရှုလို့ရနေပါပြီ။လုံးဝပြီးသားအစီအစဉ်တွေကိုလည်းအချိန်မရွေးပြန်ကြည့်နိုင်ပါလေ။ Oridu စင်ကတ်နဲ့အသုံးပြုနိုင်မှာဖြစ်ပြီးတော့တရက်ကို80ပဲကျမှာဖြစ်လို့မြန်မာ application ကိုအမြန်ဆုံးရယူလိုက်ပါဒီလိုရအားမပြည့်ချင်တာနဲ့ပတ်သက်ပြီးတော့အကောင့်ကနေပြောစာတင်ရမှာဒီမှာနိုင်ငံရေးတပ်ဖွဲ့ရဲ့ဖုန်တိတ်ခါကိုထိခိုက်စေလောက်တဲ့အသုံးအနှုန်းတွေပါတဲ့အတွက်သူ့ကိုကျွန်တော်ကဒီလက်ထွန်းနဲ့ဆက်သွယ်ရေးဥပဒေပုံမှာ34ခါကြီးနဲ့ကျွန်တော်ကအရေးယူဆောင်ရွက်ထားရှိတာဖြစ်ပါတယ်ကျွန်တော်တို့ကလည်းသူ့ကိုဘူးလက်ရှိတော့ခံဝင်ပေးနိုင်တဲ့အမှုဖြစ်တဲ့အတွက်တိန့်ဟိုဒူတူကိုတိန့်5နဲ့တိန့်100တန်းမှာနှစ်ဦးတိန့်100တန်းခံဝင်ပေးပြီးပြန်လည်တွေ့ထားရှိပါတယ်ဟုတ်ကဲ့ဒီမှာဘလို့လုံးလုံးနဲ့ကြာတော့ဘလို့ရေးသားရေးသားအဲ့ဒါတော့ကြောက်အောင်ရှိပါတော့ကျွန်တော်အမှုအကြောင်းအရာအကျင်းနဲ့တက်ဆိုင်ရတဲ့အတွက်ဒါကြောင့်ဒီအမှုနဲ့တက်ဆိုင်ရကြာကျွန်တော်ကစိုးစိုးရလို့ပဲအကြမ်းဖက်နဲ့ပြောလို့ရပါတယ်ဟုတ်ပါတယ်ဆရာဟိုကပင်မနာမျိုးနယ်မှုကိုယ်တိုင်ပေါ့နော်ဟိုရေမှုကိုယ်တိုင်ဆွဲလာပြောဒါပြည်ရေးဝန်ကြီးဌာနဓာတ်ရိုက်ညွှန်ကြားလို့ဆွဲရတာဒါဘလို့ကြောက်ဆွဲဖြစ်တာမသိဘူးကြာဒါအထက်ဌာနရဲ့ညွှန်ကြားချက်ပြည်ရေးဝန်ကြီးဌာနဆက်ဌာနဆက်ဌာနမြန်မာနိုင်ငံရဲ့တပ်ဖွဲ့ဌာနချုပ်ကနေဒီမှာကျားလာကျအမခံရေစံအမခံတရားရောအမခံရေစံအမခံဒီပုံကအမခံမရဘူးမရတဲ့ပုံကြာမဟုတ်ဘူးကြာ तू ကသူ့ရဲ့ဥပဒေမှာဟို तू ကဓာတ်ငွေ50ဓာတ်ငွေ50နဲ့ပြီးတော့300ရှိတယ်ဓာတ်ငွေချနိုင်ပါဘူးဓာတ်ငွေချနိုင်တယ်အဲ့ဓာတ်ငွေကိုမဆောင်ကမှပြီးတော့ထောင်းလိုက်တစ်နှစ်မှ3နှစ်အထိဆိုကျွန်တော်ကခံဝင်ပြီးထွက်ထားရှိပါတယ်ဆရာဒီချက်မှန်ဝင်ကြီးဌာနကဟိုကျွန်တော်ចောင်းကြားခဲ့တာမျိုးရှိလားကကျွန်တော်အစင်အဆက်ဆက်ပြင်ပြပြီးတော့ចောင်းကြားထားရှိပါတယ်ကြာ तू ရုံးဘရော့တင်အားလုံးစစ်စေးပြီးတော့သူရဲ့တရားစွဲဆိုခွင့်ပြုမိန့်ပါညာပေါ့နော်ကျွန်တော်ဆက်စဉ်းစဉ်ဆက်ပြရမှာခွင့်ပြုမိန့်ကြပြီဆိုမှကျွန်တော်ကတရားစွဲရမှာခုနကတော့သူ့တရားစွဲတဲ့အကြောင်းအရာရင်းမှာစေးစာမပြောက်ဝဲနဲ့ပြောက်တယ်လို့ပြောတယ်ဒါပေမဲ့အဲ့ကိုရှင်းပြပြပါမယ်အဲ့အတုံးလုံးတွေကတော့ဒါကျွန်တော်တို့ပြောခိုင်းစေးစာတွေပြောက်ခိုင်းအောင်ပြောက်ခိုင်းလားဆရာအဲ့အတုံးလုံးကကျွန်တော်ပြောခိုင်းလို့မရှိပါဘူးကျွန်တော်စစ်စေးရဲ့ကာလဖြစ်တဲ့အတွက်ကျွန်တော်ပြောခိုင်းလို့မရှိဘူးကျေးဇူးပါဟုတ်ကဲ့ဆရာတို့လည်းပြန်ပြောပြအောင်ဆရာသူရမှုအောင်လာပြီပါဟုတ်ကဲ့ပါဆရာဒီလိုရကိစ္စရေသူသုံးချက်ပြောသွားတယ်ခင်ဗျာအဲသုံးချက်မှတ်မှန်မှန်တည်ပြီးလို့ရမလားခင်ဗျာတရားတော်